2019年ディセンバーလမှာနှလုံးရောဂါနဲ့ရုတ်တရက်ကွဲလွန်သွားခဲ့တဲ့တယောက်ဆောင်မင်းသမီးကြီးကယ်ရီဖစ်ရှာဟာသူမမကွဲလွန်ခင်မှာမကြခင်ထွက်ရှိတော့မယ်စတာဝါသလတ်စ်ဂျက်ဒိုင်းရုပ်ရှင်မှာသူမပါဝင်ထားတဲ့အဓိကအခန်းတွေကိုရိုက်ကူးခဲ့ပြီးဖြစ်ပါတယ်စတာဝါသလတ်စ်ဂျက်ဒိုင်းကိုရေးသားသူဒါရိုက်တာရီယန်ဂျွန်ဆင်ကတော့ဖစ်ရှာအနေနဲ့ရုပ်ရှင်ထုတ်လုပ်မှုနောက်ဆုံးအဆင့
ခဲ့တဲ့တွဲဖက်သရုပ်ဆောင်မက်ဟာမီကတော့ဆစ်ရှာမရှိတော့တာဟာ2019ခုနှစ်မှာထွက်ရှိမဲ့ Star Wars Episode 9ရဲ့တွဲဖက်ရေးသားသူ writer ဂျီဂျီအစ်ဘရာဟန်အတွက်ပြဿနာဖြစ်လိမ့်မယ်လို့ဆိုပါတယ်She was a writer first and foremost and manga parama song ne to song sai sia de ba a ra chang tuma ye sagalong ni ga de sin chano tuma ne sat twei nai ye da ba chano ye tuma ne patat de adika hmat ya de ga lo yakwe mlo khwin atu tu twei bi zan nyu ni pyan phat kha da de ba tuma si ga chan chan gong ni ya ga ba le kha da de go bo chano ga lo tu byo sam ya sagalong ni mat tha bi chai de kha ma pyan the thong nai aw pyan si ba de tuma ga imminent tor de tu de ba tuma lo lu myo naw de ma shi nai ma bu Star Wars ရုပ်ရှင်တွေရဲ့အစင်းလာတခုလိုဖြစ်လာနေတဲ့အချက်ကတော့သတင်းတောက်တွေရဲ့တရုပ်ဆောင်မင်းသားမင်းသမီးတွေနဲ့အင်တာဗျူးတွေကိုရုပ်ရှင်အကျိုးမှာမပြသတော့တာပါ။နောက်ပြီးဇလတ်နဲ့ပတ်သက်တဲ့အရေးကြီးတဲ့အပိုင်းတွေကိုလည်းအနည်းငယ်သာပြောဆိုကြတော့တာဖြစ်ပါတယ်။အဲဒီအစားတရုပ်ဆောင်တွေကဖီရှာကိုအမဲရနေကြောင်းပြောဆိုခဲ့ကြပြီးအထူးသဖြင့်1998ခုနှစ်ကတည်းက Star Wars ရုပ်ရှင်တွေမှာဖီရှာနဲ့အတူပါဝင်တရုပ်ဆောင်ခဲ့တဲ့ဟာမီးကတော့ပိုလို့တော်သတိတရရှိနေတာပါ Star Wars The Last Jedi ရုပ်ရှင်ကိုတော့လာမယ့်ဒီဇင်ဘာ14ရက်နေ့မှာရုံတင်ပြသသွားမှာဖြစ်ပါတယ်